လိုက်လွန်းလာအောင်မအိမ်မှာအခုဆိုလို့ရှိရင်တော့ပထမဆုံးနှစ်ချင်းအရင်ရပါပြီဒီလိုမျိုးအလုံးဒလလောက်အလုံးပေါ့နော်အဲ့ဒါလောက်အလုံး၅စိတ်အဲ့ဒီအောင်ငါခွဲချင်လိုက်တော့ဘယ်လိုခွဲရမလဲဟောအဲ့လိုလေဟေးဒီသားကလိုင်းမကောင်းဘူးဒီသားလေးကဒီကောင်းလိုင်းမကောင်းဟုတ်လားအော်ကောင်းတော့ကောင်းပါတယ်ဒီမှာပြည့်ရောပြည့်ရောရောငါ့ကိုငါ့ကိုချိန်ပြီးသားตะลงอ่ะซ้ําคือที่มาดาบายเว้ยอ่ะเออตัวย้ายมาเลยมาเนี่ยเนี่ยจับไล่ไล่มาเนาะขนาดนี้กว่าหน่วยได้หาเนี่ยกวยนี่แหละหาดีชื่อโอ้เชยเว้ยครานี่ก็ซ้าล่ะใจซ้าซ้าล่ะซ้าเลยมาซ้าชื่อนี่มัวดิเนี่ยย้ายมาเลยดาดาซ้าได้เลยซ้ามากูอ่ะดิชื่อဒါနဲ့ကလည်းဟဲ့ဘယ်လိုတော့စားချင်ရင်လာစားလို့ရပါပြီ။ဘာမူရမှာနေပြေးလိုက်ရော။မာတော့မယ်ကလား။အဲ့ဒီပါလေပြည့်အတူတွေအကြောင်းကိုအင်တာဗျူးဖြစ်နေတယ်။မှားပြီးဝီဒီယိုသတိတာကြည့်မှာလို့ကျွန်မကြည့်ရပါတယ်ကျွန်မ။ကျွန်မဒီမူဒီကဘူးဘူးဒီကျွန်မမှားလား။ကျွန်မမိကူကြီးနဲ့ကျွန်မဒီနဲ့မှားမှားမီလို့ကျွန်မဒီရပါ။ဒီစနကွာကိုခဏနေရောအဲ့အဲ့မအကောင်ကဘူးကလား။ဒါလား။ဟောအေးအတီးရအကောင့်ပြင်နေသိချာမဟုတ်အကောင့်ဟာဒီရကိုဟာနေဟဲ့ဒီမှာမြင်ရတယ်တော့ကိုကမြင်ရတယ်မဆူမလေးငါသိဆူမဆွဲဖို့လဲလို့ရပါဘူးမြေမြေအဲ့ဒါဟာဟဲ့ဒီတော့ကိုခွဲရတယ်နင်တော့ရှူပြရမလားနင်တော့မာဒီမှာကိုကိုလို့ရတာတော့ကိုရှူပြန်ရရအားလို့ဆိုရဲ။ကျန်ပြန်ဒီနေ့ဒီပေါ့။ပါဒီယောမာဒီယော။တိုက်တဲ့။ဆက်ကြာလေးကများပါလေ။အာတေးပါနာရီ။ဆိုးတယ်။ဘာလို့တူတူ။တူခွဲလိုက်။ဘာပြေ။ဟုတ်။ဆက်တိုင်းတူပါလို့။ဘာလို့လဲ။ဖိုက်ပါလားမဟုတ်လား။ဒါ5%ပါ။ဒါလေးကအဝိုင်းလေးရနေပါပြီ။လာခွဲပေးရမလားလဲ။လာခွဲပေးပါ။အဝိုင်းလေးရနေ။အမလေးငါ့။အဲ့တော့အပင်ရောက်ပြီ။အရင်ရှော့ကျင်လား။အဲ့တော့ဝိုင်းလေးကငါ့။ဒူယင်းဒီရောက်ပါပြီ။ဒူယင်းဒီနှစ်ချင်း။ဒူယင်းဒီနှစ်ချင်း။ရောက်ကြခွဲရလို့လား။အမလေး။ဘာအမလေးလဲ။ဒါမှမဟုတ်ဘူး။ဟုတ်လားမခွဲဘူး။အမလေးဆိုတော့အာဟွာဖြစ်သွား။စိတ်စိတ်ကဟွာဖြစ်သွား။အမလေးဆိုတော့အထင်ကြီးသွားညောင်းမင်းမလေးပြပောင်းကုန်နေတာကြီးအေးအဲ့တော့ခွဲလိုက်ခုခဲလိုက်မှာဒီရပြီကျပါပြီအဲ့ဒါလိုလေးအဲ့ तू ကဘွားပြက်နေရဲ့မဲ့အေးတော်တော်မဲ့နေတယ်ညောင်းအဲ့အဲ့အလုံးခဏနေငါတက်လုံးခွဲဒီကြည့်ဟာဘူးဟာလို့ကဝင်ရေဝင်တယ်လို့ဖြစ်နေတယ်လေဝင်သွားတော့အနံ့ရောရှေ့ဩဒီထက်ကောင်းအမေလေးကောင်းလိုက်တာအဲ့ဒါကောင်းပါဓမ္မကြီးကကောင်းနေတယ်ဘူရယာကြီးနဲ့မတူဘူးချို့တော့တော့လေအသားလေးကသေးနေမယ်ရသာလေးကထိမိနေတယ်ကောင်းလိုက်တာလေကောက်စားတော့ပါမရန်ဒါနဲ့ကြီးရနေနဲ့ဒီမေဒီမေရောနာဒေါက်တာကြီးကခွဲချင်သူကပင်ကြွေကြီးတော့အဲ့ဒါဒီနှစ်ချင်းဟာအရင်ဝန်တန်နေရတော့တယ်အလူလေးကဟာတော့အလူလေးဆိုဒါအတန်းကပြန်တော့မှာဒါဆိုဖူးလေးပိန်နေအဲ့နာမေရပြောတော့လိုက်ပြီလားအဲ့နာမေလိုက်ပြီလားစူရီရောင်ဘွားကိုရနာကစားမကစားမလူကြီးစားချင်းတယ်ပြန်ထည့်ပြီလို့အမထဲကအသားပါမပါလာတော့မထိုင်နဲ့မကဲအမရတာရန်ကောင်းနေအဒီအကြီးကြီးရမှာပြရယူရကန်တန်းမဲလို့ပဲယောက်သားကြီးကောင်းလားမကောင်းလားခေါရတယ်မဲ့နေတာတဲ့မဲ့နေရဤလုံးဩဒါကောင်းနေဩကိုကိုကိုဒါကြီးမိုက်ပါတယ်哎呀好是呀好不得你要看你的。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 你要看你ไปนอกไปนอกไปเนี่ยชูเลยลูกเนี่ยครับค่ะทําออกดีมาทาไปเลยแจนนี่เหรอที่ตะลงอ่ะแจนเราเลยที่มาแจนนี่แจนแจนมาที่บ้านมาแจนโอเคๆเอ๊ะถ้าจะเนี่ยจะรู้ตัวว่าแจนเนี่ยไปทําอะไร
နင်စားကြည့်နေတာလုံးလုံးနိုင်စားဟောမစားသေးဘူးနေမညောင်းစက်ပါမလားဒီမှာတမကြံစည်ရွှေလာမှာထွက်လာပြီအမလေးဒါမှအနစ်ကြီးအဲ့ဒါတော့ကုန်ပြီတဲ့ညောင်းကြည့်ပေါ်ဟာလည်းမဆောင်းနဲ့ဟောလာဒီဇာတ်မှာကြံနေရအောင်အော်ရောင်းပိနာပိနာချူရယ်ပိန်ချူလေးပေါ့ဒီတော့လို့ပဲဟုတ်တယ်ကြံသေးရယ်ညကြံသေးရယ်ဓာတ်တစ်လုံးอ่ะတစ်လုံးအလောက်ကြာဟုတ်တယ်အများကြီးပဲအဲ့ဒါဆိုမတန်နဲ့ခါသားတော်ပြီများတော့မရှိတော့ဘူးဂျန်ဒီလာဂျန်ဘောပေါ့ဘောဟင်ဘောမဲ့လုံးဘောမဲ့လုံးလိုက်ဂျန်ကောင်းပါလေရှင်ဘာတလုံးဟိုရုပ်ကတော့မလှဘူးเนาะဒါပေမဲ့ရတာဂျန်ကောင်းတယ်ကျွန်မယောက်ျားတော့ပြသူ့လူပဲဟင်တော့အစောက်ကြီးရောက်ကြီးရပါဘောเนาะဟုတ်ပါဗျာမဟုတ်အကောင်လွင်လားตัวอซี่ก็จี้เลยแต่แม้ย่าตาတော့လုံးဝထိမိ귀เนี่ยပဲဒီမှာแชร์ပဲยกซูးတယ်ဒါแม้မျိုးကောင်းတယ်ဟုတ်တယ်ยกซูးမျိုးကောင်းလေးဟာဆောင်းไอ้ยงမျိုးလည်းပြတ်လို့ဘူးว่าတယ်แม่อินดาเนี่ยนี่รู้สังเกตน่ะมะล่ะพอกินนี่ซูးกုံบ่รู้หรอกอ๋ออีพวกเลยตัวจะก็เบี้ยนๆๆพี่เนี่ยเล็ดเดียวซูးอ้าวยีအားလဲတော့မျက်စိမိတ်ပြီးတော့ကန်ဆန်းမဲ့သူတလုံးယူသွားတယ်အကုန်ကောင်းနေငါအသီးတွေအကုန်ကောင်းနေအသီးရအသီးရလေးယူပါမယ်ဘယ်လောက်ရောက်ကြပါလဲဘယ်လိုတော့ဟောအေးဒါပဲနော်သွားတော့မယ်အဲ့ဒါဆိုသွားစီကန်ချိန်တာလို့ပြီးမှဒူးသီးတွေခွဲပြီးတော့လက်ဆောင်ပေးရုံမယ်တတာဩဟောစတုဒီတာဟွာနော်အခုလာမဲ့စနေရက်နေ့တနင်္ဂနွေနေ့စနေရက်နေ့မေလာစနေရက်နေ့တနင်္ဂနွေနေ့ညနေ၄နာရီထိုးအစကျွေးပါမယ်ရှင်ကျေးဇူးများကြီးတင်ပါတယ်